အားလုံးပဲမင်္ဂလာပါ Full Brain လူကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ် Valentine Day လဲနေပြီဆိုတော့ကျွန်တော်ဒီနေ့နှင်းစီပန်းလေးတွေပေးပြီးတော့ Valentine Day နဲ့ပတ်သက်တဲ့မိကွန်းလေးတွေကို interview မေးသွားမှာဖြစ်ပါတယ် Valentine Day မှာဘယ်လိုဖြတ်တန်းမှုစီစဉ်ထားလဲကိုအဲကျွန်တော်ရှစ်သူနဲ့အတူဖြတ်တန်းမှုစီစဉ်ထားပါတော့အဲဒါပေမဲ့ရှစ်သူကနိုင်ငံခြားသွားလိုက်ပါတော့အဲလိုကျတော့တယောက်တည်းပဲဖြစ်နေရပါတော့သူနဲ့တွေ့ရဘလောက်ကြာပြီလဲသူနဲ့တွေ့တာတော့ဘလောက်မှကြာ3လလောက်ပဲရှိသေးတယ်3လလောက်ပဲရှိတယ်ကဲလို့ဒီကိုယ့်ရဲ့ချစ်သူကိုဒီဗီဒီယိုအားနဲ့သူ့ကိုစကားတခွန်းပြောမယ်ဆိုလို့ရှိရင်ဘာပြောချင်လဲစကားတခွန်းပြောရမစင်တော့အဲကျွန်တော်တို့ရဲ့ဒီပြတိုင်းလေးမှာသူမရှိနိုင်ပဲတော့နေ့ရက်တိုင်းကိုကျွန်တော်တို့ရဲ့ခုံပြောဖြစ်တဲ့နေ့ရက်တိုင်းကိုပေါ့နော်ပြတိုင်းလေးအဖြစ်ပဲတတ်မှတ်ပြီးပါလို့ပြောချင်တယ်แม่บลาไลน์นี่จ้ะแล้วตัวอ่ะอลุ่นเนี่ยบ่เนี่ยช้ําอยู่กันหน่ตัวมาตัวพี่รอบลาไลน์ไม่ตายกันดูพี่รอเดทหายาอ๋อบลาไลน์นี่นี่มาไม่ตุ้ยอ่ะโอเคๆๆเนี่ยเอาสล้นตวยจ้ะบลาไม่ရှိเลยบลาจ้ะเนาะตะเนจ่ออยู่บ่ตะเนจ่อตัวอัจฉัยสงอสาตองตะคู่ဆိုလို့ရှင်บาผิดมั้ยตัวใจสงอ่ะบ่บลาโตๆบาตาမှန်ล่ะอัจฉัยสงไม่อ่ะเนาะอัจฉัยสงล่ะเอ็งအကြိုက်ဆုံးလေကျွန်တော်လောက်လို့ရံဖြစ်တော့သူအကြိုက်ဆုံးအယောင်တယောင်ဆိုဘာအယောင်ဖြစ်မလဲဟွာရမှန်လားတော်သေးရောလက်တိုင်းဒေးလေးရောက်တော့မယ်ဆိုတော့ဘလို့စီစဉ်ထားလဲသူချိုးချိုးတော့မရှိဘူးကောနော်သူ့တဲ့လက်ဆောင်နဲ့ surprise လုပ်ဖို့တော့စီစဉ်တာသူ့တော့ပေးမသိဟွာဒီဗီဒီယိုမှာဒီ Valentine Day အတွက်ကိုယ့်ရဲ့ချစ်သူကိုစကားတခုပြောမယ်ဆိုလို့ရှိရင်ဘာစကားဖြစ်မလဲစကားတခုကတော့ဒီမားတို့ကဒီနှစ်ယောက်လုံးကဒီရှင်းလျှောက်တွေ့တော့မှအရင်မမျော်လင့်ထားဘောနော်ဒါမဲ့ရေဆက်ရှိသလားရေဆက်ရှိတော့တော့ကန်းကုန်ချစ်ပေးပါလို့ဘလောက်ပါလဲကိုရူနှစ်ယောက်တွေ့ရဘလောက်ကြာပြီလဲဗျာ6လရှိပါ6လအတွင်းထဲမှာပျော်ခဲ့တဲ့ moment လေးတွေ romantic ဖြစ်ခဲ့တဲ့ moment လေးတွေဆိုလို့ရှိရင်ဘလို moment လေးတွေဖြစ်မလဲဘလို့ပြောဝင်နေတော့ပါဝင်နေတော့အဲ့တည်းမှာ surprise တိုက်ပြရဟုတ် surprise ဟုတ်အေး surprise မဟုတ်ဟုတ်ကဲ့မို့ birthday cake နဲ့ surprise တိုက်ပြရဟုတ်အမဟိုဒီ Valentine Day အတွက်စကားတခုပြောမယ်ဆိုလို့ရှိရင်ဘာပြောချင်လဲအရောဟွာအရင်ချစ်တယ်အဲ့တော့တူပြောကြရအောင်ပြောဒီ Valentine Day လေးရောက်တော့မယ်ဆိုတော့အခုဘယ်လိုဖြတ်တန်းမှုအစီအစဉ်ထားလဲမသိဘူး Valentine Day ရောအစီအစဉ်ရှိတော့ဒါပေမဲ့သူနဲ့တော့ AC တွေ့ဖို့တော့အစီအစဉ်ရှိပါလား Anniversary Day ကပဲဘယ်ရက်ဖြစ်မလဲကျွန်တော်တို့ကအခုလောတဲ့ Anniversary Day တော့မရှိနေတိုင်းကျွန်တော် Anniversary ပဲဗီဒီယိုထဲမှာကိုယ့်ရဲ့ချစ်သူကို Valentine Day အနေနဲ့ဗာပြောခြင်းလဲပေါ့အဲလက်ရှိချစ်သူနဲ့ပဲတစ်သက်လုံးတော့ဖြတ်သန်းနေတာပဲ Oh my god အခုဒီအမျိုးသမီးနဲ့အခုအမျိုးသမီးနဲ့တွဲလာတာဘယ်လောက်ကြာပြီလဲကြာ9နှစ်လောက်တော့ရှိပြီ9နှစ်ရှိပြီဟောအလဲမှာအဲ့လိုမျိုးပျော်စရာကောင်းတဲ့ moment လေးတွေလည်းရှိမှာပေါ့အရင်တော့ဒီ Valentine Day ဆိုတော့လို့ဟိုကပယ်ဝတ်ပြီးသွားပြီလားဒါကတော့အရမ်းပေါ့နော်ဟိုဒီအသက်ကြီးတဲ့နောက်ပိုင်းတော့သွားနိုင်တော့ကလေးပဲတင်ရတော့မယ်romantic ဖြစ်ခဲ့တဲ့ moment လေးပျော်ခဲ့တဲ့ moment လေးဆိုလို့ရှိရင်ဘယ်လိုမျိုးလေးဖြစ်မလဲ။အရင် romantic center ဆိုတော့သူကပုံမှန်တိုင်းညီမကစကားရပါပြီးပြောတဲ့အချိန်မျိုးလေးဆိုတော့ရှိရပါဘူး။ငကောက်မပြောတာရင်ညီမကအများကြီးကယူဆိုင်ပြီးရင်နူးနည်းနဲ့ပြောရင်ညီမစိတ်ရှုပ်တယောက်နဲ့နေတာကြိုက်တဲ့လူဆိုတော့သူကလူမျိုးပါ။ညီမစိတ်မရှောင်ထားပါဘူးဒီကတော့။တကယ်လို့ဒီ Valentine Day မှာသူ့စကားတစ်ခုညီမနေပြောမယ်ဆိုလို့ရှိရင်ဘာစကားဖြစ်မလဲ။ညီမရဲ့အရင်ဒေါသကြီးတဲ့စိတ်ပြီးတော့ဟာပေါ့တယောက်ကနေတဲ့အကျင့်နေပြီးရင်တန်တရားများရဲ့ဒီပိုင်းကိုမယုံတဲ့အကျင့်နေကိုအဲ့ဒီအကျင့်နေကိုဖျောက်ပေးခဲ့ရေပေါ့နော်ဖျောက်ပေးခဲ့တော့သူ့အားကြီးကျေးဇူးတင်ပါရေလို့ဗီဒီယိုလည်းပြီးခံနာပြီဆိုတော့ကျွန်တော်ဒီ channel နှင်းစီပန်းလေးတွေကိုတယောက်ချင်းစီကိုလိုက်ပြီးတော့ဖျောက်ဝေသွားမှာဖြစ်ပါတယ်အားလုံးပဲဒီဗီဒီယိုဆုံးနည်းကြည့်ပေးသွားတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီလာမယ့်14ရက်နေ့ Valentine Day မှာအားလုံးကိုချစ်ရတဲ့သူနဲ့ပဲဖြစ်ဖြစ်ကိုချစ်သူနဲ့ပဲဖြစ်ဖြစ်ပျော်ပျော်ရွှင်ရွှင်ဖြတ်သန်းကြမယ်လို့ကျွန်တော်ယုံကြည်ပါတယ်အားလုံးဆိုကျွန်တော်တို့နောက်မှတွေ့ပါမယ် Bye bye